ကျွန်တော်သပင်ပါလေသပင်ပါဆိုတော့သပင်အတွက်ရယ်အသားရည်ကောင်းတယ်ပေါ့နော်ဝိုင်းလေးတီလာရှင်ဝင်ထားတာဖြစ်တယ်ဆိုတော့အတွင်းသပင်လည်းတန်မအောင်လို့ဝိုင်းလေးဒါသပင်အတွက်လည်းထပ်ကူပြုတယ်အသားရည်ကိုလည်းထောက်ပံ့ပေးရဲဆိုတော့အရန်ကောင်းပါတယ်ဟုတ်ကဲပါကျွန်တော်တို့ဒီ vitamin E ဆိုတဲ့တရားကိုကျွန်တော် recommend ပေးပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကောင်းကျိုးတွေအဲ့ကောင်းကျိုးအများပေးရဲ့စေးလုံးပေါ့နော်အရေနုစေရပါတော့ Nature Vit ကအစာမရှိဘဲနဲ့တောင်းလို့ရပါလားတဲ့ဒါလေးကိုသိရဲဆိုလို့ရှိရင်တော့လက်ဆောင်လေးရမှာဖြစ်ပါတယ်စားတယ်ဖြစ်စေတောင်းလို့လိုက်ပါတယ်ဟုတ်ပါတယ်ဗျာဖြစ်ဆွစာဖြစ်တဲ့ကြောင့်မလို့အစာရှိသည်ဖြစ်စေမရှိသည်ဖြစ်စေကျွန်တော်ဒီ Nature Vit ကိုတောက်သုံးလို့ရပါတယ်ဗျာ Nature Vit ရဲ့ brand campaign လေးပါဗျာလာတဲ့လူတွေတက်ကိုကျွန်တော်တို့ကပျော်ရွှင်စရာ lucky draw program တွေလုပ်ထားသလိုဝယ်ထားတဲ့လူတွေကိုလည်းကျွန်တော်တို့ကကန်ဆယ်မဲ့တွေဖော်ပြဖို့စီစဉ်နေရှိပါတယ်ဗျာညီမတို့ main ကလေးဆိုစပင်ကိုတန်ဖိုးထားတော့ဆန်သားချစ်ချင်းမှလည်းတော့ကာကွယ်ပေးရပေါ့နော်အဲ့လိုလက်သက်ချေတဲ့ main ကလေးတွေအတွက်တကယ်ကောင်းမွန်တဲ့အစီအစဉ်ပါပေါ့နော်ဟုတ်ပါဒီစိတ်ကိုတောက်မှာနော်တကယ်အကျိုးအနေနဲ့အရင်ကောင်းပါတယ်လို့ဟာNature Vit ရဆိုလို့ရှိရင်လက်ရှိကိုရီးယားနိုင်ငံထထားပါတော့ဗီတာမင် E ဖွင့်တဲ့အာယူပါတယ်ပေါ့နော်စက်ကီတာကျမတ်တဆန်းစီတယ်ပြောလို့ရှိရင်အားရည်ကိုလှပနေတင်းရင်လှပစီတယ်ပေါ့နော်ပြောလို့ရှိရင်ခြေသက်လက်သက်လေးတွေပို့ပြီးတော့လူပြလှပစီတယ်ပေါ့နော်ဗီတာမင် E ဖွင့်တဲ့အာယူကတစ်လတာလုံလောက်တဲ့ပမာဏဖြစ်ပါတယ်ဒီလိုသားပြတော့မျိုးပြတော့တောက်သုံးလို့ရပါတယ်ခင်ဗျတနေ့ကိုတစ်ချိန်မှာမနေ့တစ်ချိန်တောက်ညနေတစ်ချိန်တောက်လို့ရပါတယ်ခင်ဗျဆိုတာ Nature Vit E Run ဆိုတဲ့ခေါင်းစဉ်လေးတိုင်းပဲတကယ်ကိုပျော်ပျော်ပါးပါးလေးကိုချစ်တဲ့အနုပညာရှင်တွေနဲ့အတူတူပြေးရမယ့်အစီအစဉ်လေးတွေပါစကား Junction Square မှာသတ်မှတ်ထားတဲ့ location တွေက3နေရာရှိပါတယ်အဲ့ဒီနေရာကိုကျွန်တော်ကိုချစ်တဲ့အနုပညာရှင်တွေနဲ့အတူတူရောက်သွားမှာဖြစ်ပါတယ် Nature ရဲ့ Vit ရဲ့ E ရဲ့ဆိုတဲ့စလုံး3လုံးစီကိုကျွန်တော်နေရာ3နေရာမှာပေးထားမှာဖြစ်ပါတယ်ဗျာ 1 2 3ပြောကောင်းပါတယ်နောက်ပြီးတော့ကစားပွဲလည်းသူဆော့ပြတယ်ဆိုတော့ပြောကြရပါဟုတ်ကဲ့ပရိသတ်တွေအားလုံးလည်းလှပစေခြင်းတဲ့အတွက်ဒီဆေးကိုတောက်သုံးပါလို့ဝါလေးပြောချင်ပါတယ်ဟုတ်ကျွန်တော် Nature Vit E Run ပထမဆူရရှိတော့တဲ့ run ပိုင်တဲ့အဖွဲ့ပဲဖြစ်ပါတယ်ဗျာ congratulations ပါNature Vit Run campaign လေးကိုလက်ရှိကျွန်တော်ဒီမှာလုပ်တဲ့ရည်ရွယ်ချက်ကတော့ Nature Vit ကိုသုံးစွဲနေတဲ့ customer တွေနဲ့ consumer တွေနဲ့ချိတွေ့ကျင်တာရယ်စေဝါဆိုပြီးလည်းလက်ရှိ fan တစ်ခုအနေနဲ့လူတွေကိုတော်ရှိမှုတစ်ခုပေးကျင်တာရယ်နောက်ထပ်ဒီဥစ္စာပေါ့နော်ဒီလိုပွဲမျိုးတွေကိုအများနဲ့ကျွန်တော်လုပ်ဖို့လည်းစီစဉ်ရှိပါတယ်ကျွန်တော်တို့ရဲ့ Nature Vit သုံးစွဲနေတဲ့လူတွေအကုန်လုံးကိုလည်းကျွန်တော်တို့ရဲ့ပွဲတွေမှာလာခဲ့ပြီးလို့လည်းကျွန်တော်ဖိတ်ခေါ်ချင်ပါတယ်ရှိနေမလဲသိချင်တဲ့တမ်းပတ်လက်လမ်းတော့ကဲတကယ်ပဲနားဘူးပတ်က